အားလုံးမင်္ဂလာနေ့ခင်ဗျာကျွန်တော်နေ့နောက်ကြတာတောင်းပန်ပါတယ်ခဏဆုတောင်းရအောင်နော်ဖာဖျားဈေးတော်ကိုချီးမွမ်းပါတယ်ကိုရှင်ဖျားနဲ့မိသားဖွဲ့ဖို့ရန်ကိုရှင်ဖျားကိုဝှပြုကူကွယ်ဖို့ရန်ရောက်ရှိလာကြတဲ့တာမီအယောက်ဆံတို့ကိုချီးမွမ်းပါတယ်ဒီခုချိန်မှာဖျားရဲ့နှုတ်ကပတ်တော်ကိုအတူကလိလာတင်ကြတဲ့အခါမှာတန်ရှင်တော်ဝင်ဖျားအယောက်စီတိုင်းကိုနားလဲရတဲ့ခွင့်ပေးပါတုံတင်မှာစကားပြောပါရှင်နာဆက်ကအနဆုတောင်းတဲ့အခါမှာသခင်ရှုခရတော်ဘုရားရဲ့နာမတော်မြတ်၌ဆုတောင်းဆက်ကအနကြပါ၏အာမင်အားလုံးကိုတခါပြန်တွေ့ရတာဝမ်းသာပါတယ်သခင်ခရတော်ကစာရမဏေသူ့ကိုဆုံးမတွေ့ဆောင်တဲ့အခါမှာသူဘာပြန်ပြောလဲဆိုတော့ခရတော်ကသူ့ကိုဖျားသားမှန်ရင်ဘာလို့ခိုင်းလဲ။ချက်ခဲကိုမဟုတ်ဖြစ်စီပြီးစာခံရမနော်။ဒါပေမဲ့ခရစ်တော်ဘာပြန်ပြောလဲ။လူသည်မိုးဝါးဖြင့်သာအသက်ကိုမွေးရမည်မဟုတ်။ဖျားခင်မှိန်တော်မူသည်များအားဖြင့်အသက်ကိုမွေးရမည်ပေါ့နော်။ဒါကြောင့်ကျွန်တော်တို့ရဲ့အသက်တာထဲမှာအခုကျွန်တော်တို့နောက်ဆုံးနော် IT ခေတ်ရောက်လာတဲ့အခါမှာကျွန်တော် GPS ကိုကျွန်တော်သုံးတယ်။နော်ကျွန်တော်တို့ကသွားမယ့်နေရာလိပ်စာသိတယ်ဒါပေမဲ့ဘယ်လိုသွားမလဲမသိဘူးဆိုရင်เนาะကျွန်တော်ဘာကိုအားကိုလဲ GPS ကိုအားကိုတယ်เนาะဆိုတော့ GPS ကိုเนาะကျွန်တော်တို့အသုံးပြုတဲ့ခါမှာလိုရာခီးကိုเนาะတန်တန်မတ်မတ်ဆက်ဆက်မတ်မတ်ရောက်ရှိသွားတယ်ဆိုတော့ကျွန်တော်တွေ့ရတယ်ဗောလေအလားတူပဲဒီလောကကြီးမှာလူတွေကအတွေးအခေါ်အမျိုးမျိုးရှိတယ်ခံချက်အမျိုးမျိုးရှိတယ်เนาะယုံကြည်ချက်မင်းရှိတယ်ဒါပေမဲ့သခင်ခရစ်တော်ပြောတဲ့စကားတစ်ခုကငါစကားတည်ပင်လေနောက်ဆုံးသောနေ့၌တရားစီရင်နေမယ်ဗျာနော်ကောင်းကင်နဲ့မြေကြီးမတည်တော့လေငါစကားတည်နေဆိုတော့ကျွန်တော်တက်တာထဲမှာရှေ့ဥစွာမိကွန်းတစ်ခုကိုကျွန်တော်မေးချင်တယ်ကျွန်တော်ရဲ့အသက်တာထဲမှာဘာအတွေးခွန်နဲ့အသက်ရှင်နေလဲဘုသူ့ရဲ့အတွေးခေါ်နဲ့ဘုသူ့ရဲ့အကြံပြုချက်နဲ့ဘုသူ့ရဲ့လမ်းညွှန်မှုနဲ့အသက်ရှင်နေလဲဆိုတာရှေ့စွာကိုပြန်မေးစစ်ချင်တယ်နော်ကျွန်တော်တက်တာထဲမှာအရေးကြီးဆုံးအဖြေကဒီလူတွေကအမျိုးမျိုးအကြံပြုကြမယ်နော်အချိန်ေရနော် current reality ကကျွန်တော်ကိုဒီလိုပြောနေတယ်တို့လည်းနောက်ဆုံး final decision it เนาะ final authority must be God's word เนาะဘုရားခင်ရဲ့နှုတ်ကပတ်တော်ကလည်းကျွန်တော်ရဲ့တက်တာထဲမှာအရေးကြီးတဲ့ကံကြက်တစ်ခုဖြစ်ဖို့ယုံရက်တစ်ခုဖြစ်ဖို့လိုပါတယ်ဗောနော်ဒီအောင်ဒီနေ့ကျွန်တော်တို့တက်တာထဲမှာ GPS ကိုကျွန်တော်အားကိုးလို့ကျွန်တော်ရဲ့နေ့စဉ်တက်တာထဲမှာဘုရားခင်ပေးထားတဲ့GPS ရှိပါတယ်အဲ့ဒါကဘာလဲမသိနှုတ်ကပတ်ဖြစ်တယ်အဲ့နှုတ်ကပတ်ကိုဘသူက guide ဘသူအဖြစ် guide လုပ်ပေးမလဲ Holy Spirit will guide us through his truth through his word ကျွန်တော် application ရှိတယ်နော် navigators GPS အဲ့ဒါကိုကျွန်တော် map နဲ့တော့ကတူတယ်လို့လမ်းပြခရင်အသက်တာပြောမဆိုရင်သိရင်လွယ်လွယ်လေးဖြစ်တယ်မသိရင်ခက်တယ်ရှုပ်ထွေးတယ်နော်ဒါပေမဲ့သိတဲ့အခါမှာအင်ပါမလွယ်တယ်ဘာလို့လဲဆိုတော့ခရစ်တော်ပြောသင်တို့ဒီငါးနေ့กว่าနင်အဘယ်မှုကမြတ်မတက်နိုင်ဘူးကျွန်တော်ဘာမှလုပ်လို့မရဆိုတော့ခရင်ရတတာအင်တန်ခက်ခဲတယ်ကျွန်တော်လူငယ်လေးတယောက်နဲ့တွေ့တယ်သူကဗုဒ္ဓဘာသာနဲ့ပြောင်းလဲဆရာတဲ့ကျန်တာပြောတာသိကောင်းပါလေတဲ့အချင်းရှင်းရမယ်တဲ့ရန်သူကိုချစ်ရမယ်ကျွန်တော်မလုပ်နိုင်ဘူးဒီဟုတ်တယ်လို့ငါလည်းမလုပ်နိုင်ဘူးတဲ့ဒါပေမဲ့ဖျားခင်ကခိုင်းတဲ့အခါမှာကျွန်တော်မလုပ်နိုင်တဲ့အရာကိုမခိုင်းဘူးကျွန်တော်မတက်နိုင်တဲ့အရာကိုမခိုင်းဘူး။ तू ကခိုင်းပြီဆိုရင် तू ကပြောရမှီဆိုရင်ကျွန်တော်အကုန်လုံနိုင်အောင် तू ကအကုန်လုံးစီစဉ်ထားတယ်။
Whenever God has asked you to do something, He provides the Holy Spirit to help us, to empower us. ကျွန်တော်ကောင်းကင်ဘုံကိုမတက်သွားခင်သူတပည့်တော်နဲ့ရှိနေရှိမှာကားထဲမှာတက်ကိုနီးနေပြီ။ဒါယောဟန်အခန်း14အငယ်24နော်အဲ့ဒီကျမ်းပါလေးကိုကျွန်တော်တပည့်လေးဖတ်ကြည့်အောင်နော်ယောဟန်အခန်း14အငယ်24ကနေ14နော် John 14, verses 12 through 14. No? So, to read, you know, do what I am. No? ဆိုအမှာသခင်ရှုကစိတ်ချမှုအပြည့်နဲ့ပြောတယ်နော်ယုံလီပဲသင်တို့ဒီငါ့ကိုယုံရင်ငါပြုတော်အမှုကိုပြုမယ်နော် Anyone who believes in me he can do all what I did and more than that ထိုတက်မကသာရွေးကြည်တော်မှုကိုပြုမယ်ဆိုတော့ကျွန်တော်တို့မှာဘာတပည့်တော်တွေမှာဘာအရေးချင်းရှိလို့သူပြောတာလဲသူဘာကိုဘေ့စ်လုပ်ပြီးသူပြောတာလဲခဲ့ကျွန်တော်တို့ယုံကြည်နားလည်ပြီးတော့ပြောကြည့်အောင်သူဘယ်ပေါ်မှာဘေ့စ်လုပ်ပြီးငါ့ကိုယုံကြည်ငါပြုတော်အမှုကိုပြုမယ်ထိုတက်သာရွေးကြည်တော်မှုကိုပြုမယ်ဆိုတာဘာကိုသူဘေ့စ်လုပ်ပြီးသူပြောတာလဲသူရဲ့ ဘယ်မှာရှိလဲကင်မေရာတဲ့เนาะဆရာမမေစီယာကင်မေရာတဲ့အဲ့တဲ့တူရောဘယ်ပုံမှာဘေ့စ်လုပ်ပြီးပြောရလို့ထင်တယ်ဘယ်မှာဘေ့စ်လုပ်ပြောရလို့ထင်တယ်ရောက်ကြည့်ချင်းအာကျွန်တော်တို့အဲ့ဒီ14 15 16မှာပြန်ဖတ်ကြည့်တဲ့ခါမှာเนาะသူဒီက Holy Spirit. Tanshin nong minang wujin yun. So, ngat waro me. I will go, but I will not leave you alone. Ngat waro me. ဒါပေမဲ့သင်တို့ကိုမိဘမဲ့ဖြစ်စေခြင်းကမဆွန့်ဘူး။သင်တို့နဲ့အတူရှိဖို့နော်။သင်တို့နဲ့အတူရှိဖို့ဘုသူ့ကိုစေလို့ပေးမယ်။တန်ရှင်တော်ဝိညာဉ်တော်ကိုစေလို့ပေးမယ်။ I will send the Holy Spirit to dwell among you, to be with you forever. နော်။ခဏလေးမဟုတ်ဘူး။ နော်ခဏလေးပြန်ရုပ်သင်ချင်းမဟုတ်ဘူးအစင်အမေအစင်မပြတ်โอเคကြည့်တဲ့ဆိုကျွန်တော်မင်းကုန်းတစ်ခုမင်းမယ်ကျွန်တော်ဖရာသားဖြစ်ပြီလား Are you a child of God? Yes. Okay. So, how do you know that? Who told you? ဘလူးသိရမယ်ဘသူပြောရလဲဦးသိန်းစီပြောရလားဆရာမင်းသွင်းစီပြောရလားဘသူပြောရလဲအားအရေးကြီးတယ်နော်မျက်နှာလေးကလေးကလေးနဲ့ဟိုစဉ်းစားဒီစဉ်းစားနဲ့အသက်ရှင်နေဖို့မဟုတ်ဘူး So we must say we are to say in confidence that
I am a child of God. နော်ကျွန်တော်ဖယားသားဖြစ်တယ်ဆိုတော့ဦးစိတ်ချစွာပြောနိုင်မှာကဲဘာဖြစ်လို့လဲဘယ်ပုံမှာအခြေခံပြောကိုယ့်ရဲ့စိတ်ကံစားမှုတွေလားချိုးကပြောတယ်ဟာငါဖယားသားဖြစ်သွားပြီဘာလို့ဆိုတော့အစတော့ရခါမှာလေအထက်ကနေအပူလုံးကြီးအောက်ကနေချက်ဖောင်းနေတက်လာပြီးနောက်ဆုံးဥကောင်းနေထွက်တော့ဖုတ်စပင်းနေမှာထောင်သွားတယ်လေဖျားသားဖြစ်သွားပြီအဲ့ဒါဟုတ်သလားမဟုတ်ဘူးဆိုရင်ကဲဘယ်ပုံမှာပြောနေတာလဲဘယ်ပုံမှာလဲယုံကြည်ဒါဆိုဘသူစကားကိုယုံတာအဲ့ဒါတဲ့အရေးကြီးနော်We believe in God's word. Now, I'm going to tell you, if you have a question, you will be able to ask you, if you have a question, you will be able to ask you, then you will be able to ask you. No, no, no. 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 No,နော်ကျမ်းစာအထောက်အထားရကျွန်တော်တို့သိရနားလည်ရတယ်ဆိုတော့ယုံကြည်ခြင်းဆိုတာဘသူကပြီးလာလဲဘယ်ကလာလဲကျွန်တော်အားလုံးသိပါခင်ပြောကြည့်အောင်အာ yes နော်ရောမဘောက်လဲရောမဘောက်လဲ okay နော် Roman 10 17ယုံကြည်သည်ကြားနာခြင်းအပြင်ဖြစ်တယ်ကြားနာခြင်းသည်လည်းဘုရားပြင်စကားတော်အပြင်ဖြစ်တယ်နော် Faith comes from hearing the word of God နော်ဆိုတရားရောက်ကပြောလို့ယုံအောင်မဟုတ်ဘူးနော်တောင်းအေလိယကဘာလဘုရားဘာလပရောဖက်တွေကိုတတ်ပြီးတဲ့ခါမှာသူယေဇဗေလကသူ့ကိုမြို့ငါတတ်မယ်လို့ပြောတဲ့ခါမှာ तू ကြောက်ပြီးထွက်ပြီးနောက်ဆုံး तू ဖခင်နဲ့တွေ့တဲ့ခါမှာဖခင်ကသူ့ပြောတယ်။နော်မင်းလုံးချင်းမှလည်းငါအတန်မရှိဘူး။နော်လေပင်ထင်းမှလည်းငါအတန်မရှိဘူး။မိရဲ့မှလည်းငါအတန်မရှိဘူး။ဖခင်ကကဘယ်မှာရှိလဲဆို။တူညင်းတော့အတန်လေးရှိတယ်။နော် Still small voice ဖခင်အတန်ကStill small voice. Do you know whisper? အခုကျွန်တော်စကားပြောနေတယ်။ကျွန်တော်နှုတ်ကပတ်တော်ပြောနေတယ်။ကျွန်တော်ပြောတဲ့အထဲမှာဘုရားအတန်မရှိဘူး။မကြခင်ဆရာတရားဟောမယ်။ဆရာတရားဟောတဲ့စကားမှာဘုရားအတန်မရှိဘူး။ဘုရားအတန်ကအဲ့ပြောတဲ့နောက်ကနေကိုယ့်ကိုတူးညင်းစွာလာပြောမယ့်အရာကဆောဘုရားခင်အတန်ဖြစ်တယ်။ကြောက်ဆရာတရားဟောတိုင်းဟာအကုန်လုံးယူဖို့မဟုတ်ဘူး။နော်သူတို့ဟောလိုက်တဲ့အရာဒီတကယ်ပဲဘုရားခင်ပြောခိုင်းတဲ့အရာနဲ့တထက်တဲ့ဖြစ်နေချိန်မှာနောက်ကနေဘုရားခင်အတန်က confirm ပြီးတယ် like လာအဲ့ခါမှာကျွန်တော်တို့သိနားမလဲတဲ့ခါမှာဆရာပြောတိုင်းဆရာတွေဟောတိုင်းပြောတိုင်းအကုန်လုံးလိုက်ယူတဲ့ခါမှာဆရာလည်းမာကူလည်းမာဖြစ်တယ်နော်အဲ့တော့ကျွန်တော်တို့တန်ရှင်းသောဝိညာဉ်ကိုဒီအဖြစ်မြန်မာလိုတော့ဘယ်လိုခေါ်လဲဥပစ္စေဆရာနော် counselor နော်counselor အဓိပ္ပာယ်ကနော် counselor ငါကျွန်တော် counseling လုပ်တယ်မလားနော်တရားတရားအာစိတ်တကြစိတ်ပြတဲ့ခါမှာနော် so နော်ကျွန်တော်တို့ကိုဆရာတွေကနေအကြံဉာဏ်ပေးတယ်နော် counselor လုပ်ပြီး counseling နော် sometime we need a counselor so attention long window ကဥပ္ပစေဆရာဖြစ်တယ်နော်so ယောဟန်16မှာနော်ယောဟန်16မှာကျွန်တော်တခန်းလုံးမှာနော်ကိုယ့်အခုနော်အားတဲ့ခါမှာကြာဖတ်ကြည့်ပါနော်ဒီ14 15 16ကနော်ဒီတန်ရှင်းသောဝင်တော်အကြောင်းငဲ့နောက်ဆုံးအရေးကြီးတဲ့စကားတွေကိုနော်ဘုရားသခင်ခရစ်တော်ကပြောခဲ့တာဖြစ်တယ်နော်ဆိုကျွန်တော်ချောင်းဆိုးနေနော်ဒါကဆက်လိုက်ပြန်တခါနဲ့ချောင်းဆိုးလာတော့ရကြလဲရတယ်။ဟုတ်ပြီ။တန်ရှင်တော်မှာဥပ္ပစေဆရာဖြစ်တယ်။ကျွန်တော်နဲ့အတူအစင်မပြတ်ရှိမယ်။နော်။ကျွန်တော်ကိုတုံ့သိမယ်။ He will guide you. He will help you.
So the Holy Spirit is our helper, our guide. No? Chenrugu tonte ma phit, chenrugu lan nyam ma phit. Do khuna ga yong yin ga ba ya la le. Cha na chin ba hu cha na le. Phaya saka hu cha. No? So phaya saka ga ba ma wi si le. So nok ba do ku bu du ma mho tun le. Tan shin dong win naw hu ke, no? Phaya ye nok ba do ku tan shin dong win naw ga mho tun. အဲ့တော့နှုတ်ကပတ်တော်ကိုနားလည်ဖို့နှုတ်ကပတ်တော်ကိုကြားဖို့နှုတ်ကပတ်တော်ကိုဖွင့်ပြဖို့ကဝိညာဉ်တော်ကဖွင့်ပြဖြစ်ဟုတ်ပြီဒါဆိုရင်ခုနဖရာသားဖြစ်တယ်ဆိုတော့ဟာကျွန်တော်ဒီဖရာသားဖြစ်တယ်ကျွန်မဒီဖရာသားဖြစ်တယ်လို့ပြောတော့ဟုတ်ဘာအဖြစ်မဲ့ပြောနိုင်လဲဟာကျောင်းတော့ကဲဖတ်ကြည့်အောင်ယောဟန်1 23ယောဟန်1 23တစ်ဆက်တည်းမှာပဲဟုတ်မင နော်သခင်ယေရှုခရစ်ကိုယုံကြည်လက်ခံရင်ဘာဖြစ်တယ်လို့ပြောလဲဘုရားသားနော်ဆိုလူတွေရောဖောက်တာမဟုတ်ဘူးမိထုံတန်မသားအဖြစ်ဖောက်တာမဟုတ်ဘူးဖခင်သခင်ဖြစ်ပေါ်စေ by the power of God နော်နောက်တစ်ခုကယောမ8:16ဖတ်ကြည့်နော်ယောမ8:16Now, the Holy Spirit will testify us that we are a child of God. Tan shin daw win no ga chan lo ko tat dei pi de. The ma. Ke hobi, da so yin phaya da phit de so raw ko ba a phin me pyo nai le. Nau ko bat lo ko yong chi chin a phin me pyo nai. Sai khan sa mu ne mho bu. No? Not because of our emotions and feelings, but depends on the word of God. We believe his word. No? Faith no kubat ko yong chi do chang. No kubat wa pyo de. Faith comes from hearing the word of God. No? No kubat ko cha na do chang. Chu nok ga phaya ta phit da. U tin si pyo lu. Phaya ta phit da mho bu. Chu nok pyo lu. Phaya ta phit da mho bu. Sia phou tia ho lu. Phaya ta phit da mho bu. No? Sia san do lu. Sia David la do ho lu. Phaya ta phit da mho bu. Bdu pyo lu le. No kubat do. ပြောရပြဖျက်တာဖြစ်တယ်အဲ့တော့ဘသူကကျွန်တော်ကိုတက်တယ်ပြီးတော့လေโอเคโอเคเนาะကဲနောက်အရေးကြီးတယ်ကျမ်းပိုက်တစ်ပိုက်ဖတ်เนาะဤဖက်ဤဖက်တိ7 3 Ephesians chapter 1 verses 13 through 14ဧဖက်1:34တို့ကြောင့်တို့ကြောင့်ဒီလိုနေရှိဖို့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  What does the Bible say in Ephesians 1? ဘာပြောလဲ?ဘာပြောလဲ?အေဝင်ဂလိတရားဤသောတမန်တော်ကိုကြားတဲ့အခါမှာဟုတ်ပြီနော်။ကဲဒီမှာရှိတဲ့သူတွေအားလုံးကအေဝင်ဂလိတရားဆိုတဲ့တမန်တော်ကိုကြားပြီလား?ကြားပြီနော်။ကဲကြားပြီဆိုရင်ယုံကြည်လား?ကဲယုံကြည်တယ်ဆိုရင် according to the နော်အေဖက်1အရဆိုရင်ဘာပြောလဲ
တန်ရှင်းသောဝင်တော့စိတ်ခိုင်းခိုင်းရโอเคကဲဒါဆိုနောက်မိကုန်းတစ်ခုနေမယ်နင်းဒီတခင်ယေရှုခရစ်တော်ကိုယုံကြည်လက်ခံပြီးပြီလားဟာဘီ Have you received Jesus Christ into your life? Yes. Okay. ဒါဆိုရင်တန်ရှင်းသောဝင်တော့ကိုသင်ရပြီလား If you receive Jesus, and do you receive the Holy Spirit? Yeah, bila. Okay. Then she know we know we yeah, bila. So in blue, ah, pin. Yeah, le. Ba, ah, pin. Ti, le. Ke, piao, jia. How do you know that you have the Holy Spirit in your life? Ke, blue, ti, le. Huh? Ti, de, lu, ti, de, lu, ba, be, la.ဆိုင်ဆိုင်ချင်းလို့ဟမ်ကဲဘလို့ဒီလဲစိတ်ခံစားလို့လားဟာပျော်နေရေးဒီနေ့ကျန်တာဖတ်တာသိပျော်သိရတာရှိတာပဲဒီလိုပရစ်ဆန်ဝင်းရှုံးလို့တော့သိရတာရှိတာပဲအဲ့ဒါကြောင့်ငါတန်ရှင်းတော့လို့ရတာဟုတ်လားကဲဒါဆိုဘလို့ဒီ How do you know that you have the Holy Spirit in your life because you are happy ဟာတယ်လေအခုကဖျားသားပြီလေဆိုတော့ဘာမှမသိတာလေနောက်ကပတ်တော်ကိုယုံကြည်တော်အကြောင်းသိတာ in the same way ထုံနီတူပဲတန်ရှင်သောဝိညာဉ်ကိုရရဲဆိုတာလေနောက်ကပတ်တော်အပြင်သိတာယုံကြည်ဆိုကျွန်တော်တတ်တာထဲမှာသတိဖြစ်မှယုံမှလားယုံလို့သတိဖြစ်တာလားကဲပြောကြည့်အောင်သတိရမှယုံတာလားယုံလို့သတိရတာလားHey, no, they easy day. So God, that is my Juna. My Piangi, so a easy that God, didn't he? Shadrach, Meshach, Abednego, through Piangu, through Jun. No? Through a yellow, you know, Mubu. Through Jungu, Juni, a bit. No? Bejingani, Groma, Jodu, Mokugu, and Media Chamel, look for a comma, through Pampula as a cow, teach an energy.ငါတို့ကိုကိုွယ်ဖို့ဖျားရှိတယ်နော်ဘင်းရုပ်ရုပ်ကိုမကိုကိုွယ်နိုင်ဘူးမကိုကိုွယ်တဲ့မိတဲ့ချရင်တောင်းမယ်ဒါမဲ့ကျွန်တော်တို့ဖျားကမိတဲ့ကနေကင်းနိုင်တဲ့ဖျားဖြစ်တယ်အဲနောက်သူဆက်ပြောတဲ့စကားအရေးကြီးတယ်လူပြလူဆက်ပြောလိုက်လေမကဲရင်လေသူဖျားကိုပဲကိုကိုွယ်ဆိုသူကအရင်ယုံတာတတိကနောက်မှလိုက်လာတာနော်တော့ကျွန်တော်တတတထဲမှာအရင်ယုံဖို့ရင်အရေးကြီးတယ်နော်ဆိုတော့ကျွန်တော်ရဲ့တတထဲမှာလည်းဆရာအချိန်နည်းတော့ကြိုးပါပြီနော်ဘယ်လောက်ထိကြော်လို့ရလဲဒီ5မိနစ်လောက်နောက်တစ်5မိနစ်လောက်အေးဟုတ်ပြီနော်ကျွန်တော်တောင်းမှမှာလည်းနည်းနည်းလေးနောက်ကျသွားရတယ်ပေါ့နော်ကျွန်တော်7မိနစ်နောက်ကျတော့7မိနစ်ထပ်ခိုးလိုက်တယ်နော်ဆိုတော့တတိကလိုက်လာဟုတ်ပါဆိုရင်နော်ဦးသိန်းစီနဲ့ကျွန်တော်ကအကြောင်းလေးပဲနော်သူကလည်းကျွန်တော်လည်းတန်းနေတော့လက်ကြီးတယ်။ဒါမဲ့ကြောင်းမှအတူပဲ။ဆိုတော့သူကကြောင်းပြီးတော့သူကစင်ကူရောက်လာ။ကျွန်တော်ကြောင်းပြီးတော့လည်းကျွန်တော်ကသင်္ဘောစီမယ်ဆိုရင်မှရောက်တယ်။ passport တွေသင်္ဘောသားလက်မနဲ့အကုန်ရပြီ။သင်္ဘောထွက်တဲ့အချိန်မှာဖခင်ကကျွန်တော်ခေါ်တယ်။အလုပ်ထွက်လိုက်တော့တယ်။ဟာဖခင်ကကျွန်တော်မင်းတယ်။ကျွန်တော်အလုပ်ထွက်လိုက်ရင်ကျွန်တော်ဘာနဲ့သွားစားမလဲ။မင်းကမယုံဘူးလားတဲ့။နောက်ဆုံးပြောမစင်ကျွန်တော်ယုံပါတယ်ဆိုကျွန်တော်သင်္ဘော passport တွေအကုန်ပြန်အပ်လိုက်ဆို90ခုနှစ်ပေါ့နော်ဆို90ခုနှစ်ကနေအခုဆိုရင်28နှစ်ရှိပြီသတိတွေတွေ့ရနော်သတိဒါယုံကြည်သောကြောင့်သတိနော်ဟုတ်ပြီဒါဆိုရင်သန့်ရှင်းသောဝိညာဉ်တော်ကိုနော်ကျွန်တော်တို့ကရတယ်ဆိုတာစိတ်ခံစားမှုနေလားဘယ်သူကပြောရလဲနော်သန့်ရှင်းသောဝိညာဉ်ကျွန်တော်ကိုစိတ်ခတ် We are sealed with the Holy Spirit သန့်ရှင်းGPS ရှိဆိုတော့ကျွန်တော်မလုံနိုင်တဲ့အရာအလုံးမတက်နိုင်တဲ့အရာအလုံးနားမနိုင်တဲ့အရာအလုံးဘယ်သူကကုညာကုညင်ပေးမလဲတန်ရှင်တော်ဆိုတော့အရေးကြီးတယ်နော်နောက်ကျမ်းပိုက်နှစ်ပိုက်ဟောဖတ်မယ်နော်ဂလာတိ5:16 Ephesians 5:18 နော်အပိုက်ဂလာတိ5:16
And Ephesians 5:18. Okay. Okay, 펴지죠. 글라리 56. Now, even I said, she have enough. You have to be filled with the Holy Spirit. Huh? Not sometime, moment by moment. A chain die, night die. Second time, but I'll be one, eh? Then she know not be one. No, gladding as a jump, what will it? When you in Bakadi, Dangiam, no? Walk by the Holy Spirit, and you will not fulfill the desire of your heart. No? We know, eh, like Sean. So, now soon, General. General Matin and Yago, to have some GPS go long, what totally not depend on. No? So, generally, the Dharma, Nizema, General Balo Amnanti, Bedo Amnanti. Tension on no one depend. No one. So, Tension on no one depend on the Esura. Go to that Kulungu. Tension on no one, Lambiamu, who totally, 100% to submit the leading of the Holy Spirit. Tension on no Lambiamu, a chain time. Totally. No? Can you hear me? No? Can you hear me? Jerome said that, ma. Then she know we know the good name. No, what? That's she. Then she know, then she know we know the big watching is ready. Then she know we know also move out, ma. Yanung be. Who can be pity? So no, low chin door, malo chin door. No? General won't come up with it. Not come up with it. But the general theater, general knowledge, I have Buddha Buddha, Piaga Buddha, Tanshin Ominoga, Buddha. No? General won't come up with it. So, General, you fit up here, you fit up. Eh, you know? General, Pia, Panzina, Pia, General Panzina. Eh, and I see. General, Pia, won't come on, Pia, General won't come on. เออๆครับแต่คราวนี้จรเราอตนเตะนี่กูรู้ว่าบานาเลยลูกนี่กูรู้ว่าบาติรู้ธรรมจรเราแค่นี้จรมาไม่คักเคเนี่ยครับเว้ยโอ้พญาเนี่ยหมอบูมิ้นตัวงาอกาลุงติดิเนาะอะกูรู้ธรรมนอกจ่อนี่ดิกูไม่ติดหูล่ะกูน้ําเลยหูล่ะเนาะกูรู้หลุดออกมาไม่หูพญาเนาะเอ๊ะ No way we are to submit God's will. We are to submit the Holy Spirit guiding. No? That's why in general, yet that I'm a UG day. So, that's why I'm going to go to the guide loop. No, but I'm going to go to the No? So, in a voice, a tegani, do you know what I'm going to go to the guide loop? I'm going to go to the guide loop. No, but I'm going to go to the guide loop. GPS ဆိုတဲ့ကျွန်တော်အသက်တာထဲမှာမရှိမဖြစ်လိုအပ်တဲ့တန်ရှင်းသောမှုတော့ရဲ့အုပ်စိုးမှုအောက်မှာအမြဲတမ်းအသက်ရှင်ဖို့လိုပါတယ်เนาะဒါကြောင့်မင်းတို့ ਨੇ ပြဝဖို့ကျွန်တော်တတ်တာထဲမှာယာနုံးပြီเนาะဖခင်ရဲ့အုပ်စိုးမှုတန်ရှင်းသောအုပ်စိုးမှုအောက်မှာเนาะအသက်ရှင်ခြင်းသောစံတရှိရင်အခုကျွန်တော်ဆုတောင်းလိုက်ခါမှာစိတ်ထဲကနေကျွန်တော်တို့လိုက်ပြီးဆုတောင်းပြီးဝန်ခံရအောင်เนาะခါဆုတောင်း
ဟာဖေဟာကိုရောကိုကျေးဇူးတင်ပါတယ်ကျွန်တော်တက်တာထဲမှာမတိုင်တော့အရာကိုဖေဟာကမှတ်စားပါတယ်ကျွန်တော်နဲ့အတူရှိဖို့ကျွန်တော်ကိုလမ်းပြဖို့ကျွန်တော်ကိုအားပေးဖို့ကျွန်တော်ကိုနှင့်သိမ့်ဖို့ကျွန်တော်ကိုခွန်အားတကူနဲ့ပြည့်စုံစေဖို့ကျွန်တော်မှာလိုအပ်တဲ့ဉာဏ်ပညာကိုပေးဖို့အတွက်ဆန့်ရှင်းတော်မူတဲ့ဖေဟာကိုကျွန်တော်ထဲမှာတစိုက်ခတ်ပြီးပေးထားတဲ့ကြောင့်ကျေးဇူးကိုချီးမွမ်းပါ၏လောကကြီးထဲမှာအသက်ရှင်တဲ့အခါမှာလောကကြီးကရှုပ်ထွေးပါတယ်တခါလေနားလေရဖို့ခက်ခဲပါတယ်ဒီအခါမှာကျွန်တော်တို့တန်ရှင်သောဝိညာဉ်ရဲ့လမ်းပြမှုအားပေးမှုနှင့်သိမ့်မှုက
ိုလိုအပ်ပါတယ်။ဘုရားခင်ကိုယ့်ဘဝကိုပြဿနာများကိုဖြေရှင်းပြီးတော့မှအသက်ရှင်ခဲ့တဲ့အားနည်းခြင်းများတို့လည်းဝန်ချတောင်းပန်ပါတယ်။ယခုအချိန်မှာဝိညာဉ်တော်ဘုရားကိုကျွန်တော်အသက်တာထဲမှာယာနုံးပြည့်အုပ်ဆိုးခွင့်ပြုပါတယ်။တန်ရှင်တော်ဘုရားအကျွင့်မဲ့သွန်သင်ပါအချိန်တိုင်းနိုင်တိုင်းစက္ကန့်တိုင်းမှာကိုရရှင်ဘုရားကိုဝန်ခံပါတယ်။ဒီနေ့မှစပြီးကျွန်တော်ကျမရဲ့အသက်တာသည်တန်ရှင်သောဝိညာဉ်တော်ဖခင်ရဲ့ဥဆောင်လမ်းပြမှုအောက်မှာရှိပြီးဖခင်ရဲ့ခွန်အားတန်ရှင်သောဝိညာဉ်တော်ရဲ့တကူးနဲ့တန်ရှင်သောဝိညာဉ်တော်ပြောတဲ့ဖခင်ရဲ့နှုတ်ကပတ်တရားစကားတိုင်းအသက်ရှင်တဲ့အခါမှာကိုရှင်ဖခင်ရဲ့ဘုန်းတော်ကိုထင်ရှားစေပြီးတော့မှကျွန်တော်နဲ့ထိတွေ့ဆက်ဆံတဲ့သူအယောက်စီတိုင်းတို့ဟာဖခင်သခင်ရဲ့မေတ္တာနဲ့ကောင်းကြီးမင်္ဂလာကိုခံစားရပါမိကြောင်းကျွန်တော်ကျွန်မတယောက်စီအသက်တာကိုဝိညာဉ်တော်အဖင်အမြဲတမ်းပြည့်ဝစေလေအသုံးပြုပါမိကြောင်းဆက်ကအနံဆုတောင်းကြတဲ့အခါမှာသခင်ရှုနာမ၌ဆုတောင်းဆက်ကအနံကြပါ၏အာမင်ကျွန်တော်အဲ့လိုဆုတောင်းချက်လေးကိုလိုအပ်တဲ့အခါတိုင်းမှာအမြဲတမ်းဆုတောင်းဖို့ဖြစ်ပါတယ်ဗောနော်အယောက်စီကိုဖခင်ရှင်ကောင်းကြီးပေးပါစေ